ကဘာပေါ်မှာလင်းယုံငှက်ကိုတိုက်ခိုက်ရတဲ့ငှက်ဟာတကောင်ပဲရှိပါတယ်။အဲ့ဒါကတော့ကြီးကံပါ။ကြီးကံကလင်းယုံငှက်ရဲ့ကြောကုန်းပေါ်ကုတ်တွေတက်ပြီးတော့နှုတ်သီးနဲ့လေပင်ကိုလှုပ်စိတ်ပါတယ်။ဒါမှလင်းယုံကပြန်လဲတိုက်ခိုက်ခြင်းနဲ့ချိန်မပြုံးပါဘူး။အဲ့ဒီစားသူဟာအင်အားအပြည့်နဲ့တောင်ပံတွေကိုဖြန့်ပြီးအမြင့်ဆုံးကိုပြန်တန်းပါတယ်။အလိုလင်းယုံကအမြင့်ကိုပြန်တက်လေလေအောက်ဆီဂျင်ပြတ်လတ်တာကြောင့်ကြီးကန်းဟာအသက်ရှူရခက်လို့ဖြစ်ပါတယ်။ဒါနဲ့ပဲကြီးကန်းဟာသူ့လိုလိုပြုတ်ကျသွားတယ်။ဒီပုံမြင်လေးကပေးကျင်တဲ့သင်္ကန်းစာကတော့ကြီးကန်းအနေနဲ့ချိန်ဖြုံးနေခြင်းကိုရက်တန်းကရက်ဖို့လိုပါတယ်။ဘုံအမြင့်ဆုံးအမြင့်အမြင့်တွေကိုသာကျွန်တော်တို့ပြန်တန်းဖို့စဉ်းစားမှာဖြစ်ပါတယ်။အမြင့်ဆုံးရောက်လာတဲ့အခါကို့ကိုတိုက်ခိုက်တဲ့ကြီးကန်းလိုသူမျိုးတွေဟာသူ့အလိုလိုပြုတ်ကျကြံခဲ့ပါလိမ့်မယ်။ကျွန်တော်တို့အာယုံဆိုင်ရမယ့်အရာကတော့ကို့အမြင့်ဆုံးကိုရောက်အောင်ပြန်တန်းဖို့ဖြစ်ပါတယ်။ကြီးကန်းလိုသူမျိုးတွေနဲ့တိုက်ခိုက်နေရင်လည်းအချိန်မပြုံးဖို့အဓိကလိုအပ်ပါတယ်။Thank you.